တရုတ်ပြည်မကြီးနဲ့ဟောင်ကောင်ကိုဆက်သွယ်ပေးထားတဲ့ဘူရာပြင်ပမှာဇွန်လ9ရက်နေ့ကဟောင်ကောင်အစိုးရစန့်ကျင်ဆန္ဒပြသူတွေစုဝေးခဲ့ကြပါတယ်။ဒါဟာတရုတ်အစိုးရကိုလူလာတဲ့ဟောင်ကောင်အုပ်ချုပ်ရေးမှူးကာရီလန်အဖွဲ့ကိုဖိအားပေးတဲ့နောက်ထပ်ကြိုးစားမှုတစ်ရပ်ဖြစ်ပါတယ်။ပြစ်မှုကျူးလွန်သူတွေကိုပြည်မကြီးထံလွှဲပြောင်းပေးခွင့်ရှိတဲ့အငင်းပွားပွဲဥပဒေချမ်းကိုကာရီလန်အစိုးရကအတည်ပြုဖို့ကြိုးပမ်းနေရတဲ့ပတ်သက်ပြီးဟောင်ကောင်မှာပြီးခဲ့တဲ့လကစတင်ကအကြီးစားချီတက်ဆန္ဒပြမှုတွေရဲနဲ့ထိုက်တိုက်တွေးမှုတွေဖြစ်ပွားခဲ့ပြီးဥပဒေချမ်းအတည်ပြုမှုကိုကာရီလန်ဘက်ကအချိန်ကန့်သတ်မရှိရွှေ့ဆိုင်းပေးလိုက်ပေမယ့်လူလူဘက်ကတော့အပီးတိုင်ဖျက်သိမ်းပေးစေချင်တာဖြစ်ပါတယ်။မော်လဲ 3:40 မိနစ်ခန့်မှာဆလီဘိုရီဂါရန်ဥယျာဉ်ကနေခြိတက်မှုစတင်ခဲ့ပြီးလူအုပ်ဟာဟောင်ကောင်ရဲ့ tourist area ဖြစ်တဲ့ထန်းစာကြွေကိုဖျက်ခါပြည်မကြီးကရထားတွေရက်တဲ့ West Kowloon ဘူရာရှိယာကိုခြိတက်ခဲ့ပါတယ်။ဆန္ဒပြပွဲစီစဉ်သူတွေကအခုခြိတက်မှုမှာလူ 23,000 ခန့်ပါဝင်ခဲ့တယ်လို့ဆိုပြီးရဲတပ်ဖွဲ့ကတော့ 96,000 လောက်ရှိရလို့ပြောပါတယ်။ဘူရာရုံပြင်ပမှာလူအုပ်ကရာဇဝတ်သားလွှဲပေးဥပဒေချမ်းကိုအပြီးတိုင်ဖျက်သိမ်းပေးဖို့ဇွန်လ12ရက်နေ့ဆန္ဒပြမှုကိုအထူးကရုံးအုံကြွားမှုဆိုပြီးတစိမ့်မကတ်ဖို့ရဲတွေရဲ့အကြံပြန်နှိမ်နှင်းမှုတွေကိုစစ်ဆေးအပြစ်ပေးဖို့ဖမ်းထားတဲ့ဆန္ဒပြသူတွေကိုပြန်လွှတ်ပေးဖို့စတဲ့တောင်းဆိုချက်ပါစာရင်းတွေကိုကင်ထားခဲ့ကြပါတယ်။နောက်ပြီးအုပ်ချုပ်ရေးမှူးကာရီလန်ကိုယာရုကအစင်းပေးဖို့လည်းလူလူကကြွေးကြော်ခဲ့ပါတယ်။ပြည်မာကြီးကဧည့်သည်တွေကိုလူလူရဲ့သဘောထားတွေကိုတရိုက်သိစေလိုတဲ့ရည်ရွယ်ချက်နဲ့အခုလိုဆန္ဒပြကြတာဖြစ်ပြီးဟောင်ကောင်ဆန္ဒပြမှုနဲ့ဆိုင်တဲ့သတင်းအများစုကိုပြည်မာကြီးမှစင်စစ်အဖွဲ့ကပိတ်ပြီးဖော်ပြလိမ့်သိမရှိပဲဖော်ပြတဲ့အခါမှာလည်းပြည်မာကြီးမီဒီယာတွေကဟောင်ကောင်ဆန္ဒပြပွဲတွေကိုအကြမ်းဖက်မှုတွေပြည်ပရဲ့ထောက်ပံ့မှုနဲ့အမိမြေကိုမတိမငြိမ်ဖြစ်အောင်ကြံစည်မှုတွေလို့သာဖော်ပြကြတာဖြစ်ပါတယ်။